တည်သင်းတန်စင်များနဲ့ဖြောပြတင်ဆက်ပေးဖို့ချစ်စရာကောင်းတဲ့ညီမလေးတည်တန်ရှင်နူရာကိုဖိတ်ခေါ်ပါရခင်ဗျာ။အားလုံးပဲမင်္ဂလာပါရှင်။လက်ကီတိုင်းမွန်ရဲ့အခုလိုမျိုးဂုံတည်ရှိလာတဲ့ညပါမှာညမှာပါဝင်ပြီးတော့ကုညီအားဖြည့်ခွင့်ရတဲ့အတွက်အရန်လေးကျေးဇူးတင်ဝမ်းမြောက်မိပါတယ်ရှင်။အဲ့တော့အားလုံးကလည်းအခုဆိုရင်ညကလည်းနည်းနည်းလေးနက်လာပြီဆိုတော့ပြန်မှန်းနေကြပြီပေါ့နော်။အဲ့တော့နိုရာကနိုရာရဲ့တခြင်းလေးတွေမြင်းမြင်းကြွကြွလေးနဲ့နိုရာအားလုံးကိုလမ်းဆန်းတော်အောင်ဖြောပြချင်ပါတယ်ရှင်။အပြောက်ဆုံးတော့တော့ရန်ကောင်းနေဦးဦးခလေးဆိုးသမျှတန်းကြီးလက်ခံဦးခလေးမျက်နှာတစ်ချက်မှအပြတ်မခံဘူး ooh အလုံးလိုက်တဲ့ဥပါကွယ်ဇွတ်ဇွတ်နဲ့ခလေးစလေးလို့အမောင်လေးရဲ့ဇွတ်ဇွတ်တစ်ကားလေးပဲကိုချွေနေမိတဲ့မျိုးရတဲ့မြညာတွေရှင်ဖို့မိတဲ့မောင်လေးမမပါကွယ်မောင်လေးနဲ့ဦးနဲ့ကြောင်းမှလမ်းမကြောင်းဘသူကိုချစ်ဖို့ရမယ်ကောင်းပြီချောရရပါတော့မယ် Oh yeah Oh yeah Oh yeah I love you today Oh yeah မောင်လေးမောင်လေးမောင်လေးအိုကောင်းဆုံးလေးချာတဲ့ yeah Oh yeah Oh yeah Oh yeah ကျေနပ်တဲ့ဦးမိုးလေးမောင်လေးမောင်လေးမောင်လေးကိုရကယ်ကျေးဇူးများတင်ပါတယ်ရှင်အခု